ဝိရှင်လိုမျိုးလားပါဒါကကျွန်တော်နှစ်ပတ်စာမွေးကပ်ပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့ဒီနှစ်ပတ်ကဘယ်နှကွက်အောင်ရဲ့လဲဆိုတာကျွန်တော်ပြန်ပြီးတော့ချုပ်ကြည့်မယ်ပေါ့နော်ဟုတ်ကဲ့ဒီမှာဗရမာတို့ထွက်တာဒီမှာခွန်တက်ပေါ့နော်ဒီမှာတက်ခွန်ဆိုတော့ကျွန်တော်တို့အာပေါ့နော်အာကိုကျွန်တော်အနည်းလေးနဲ့ထားလိုက်မယ်အာထွက်တဲ့အပေါ့နော်ပြီးတော့ဒီမှာလေးကိုဒီမှာပါပါလဲဆိုတော့ကျွန်တော်တို့ကိုလေးအာပေါ့နော်အာကိုကျွန်တော်တို့အနည်းနဲ့ထားမယ်ဟုတ်ပြီဒီမှာ၃ညာ၃ညာဆိုတော့ဒီမှာမပါဘူး16နော်16 67ကျွန်တော်တို့မပါပါဘူးဒီနောက်က15 15ဒီမှာ15ဆိုတဲ့ပေါ့နော်โอเคเดี๋ยวเราจะอสิงลีเนี่ยท่าจิไล่นะปะเนาะถ้า2ภาษามุยกัดปะเนาะ2ภาษาว่าปีเกเรเรา22ยกกันนี่ปิ๊ดแล้ว2ลาใบปะเนาะดีทีนี้3ลาใบ5ยนี่ทีโอเคเรานอกกับ18เนาะ18ဆိုတော့ကနန်းကလည်းဒီထဲမှာမပါဘူးโอเค68เนาะဒီမှာ68ကဒီမှာ19ဆိုတော့ကျွန်တော်တို့အနစ်နဲ့အာပေါ့เนาะဒီခုနတက်ရှိရှိတက်ကမပါဘူးဟုတ်ကဲ့ဒီမှာ3ညာ2 3ညာ2ဆိုတဲ့ကဏ္ဍကော3ညာနဲ့ကကျွန်တော်တို့မပါဘူးเนาะဟုတ်ကဲ့2 5 2 5ဒီမှာ2 5ဆိုတော့ကျွန်တော်တို့တဲကြတယ်အစိမ်းလေးနဲ့ပေါ့เนาะဟုတ်ကဲ့ဒီမှာ2 5ရ6 3ဒီမှာ3 6ပါအာထွက်တယ်ပေါ့เนาะโอเคဒီမှာဒီမှာကျွန်တော်ပြပေးတာလေဒီမှာ4665ကျွန်တော်တို့3669 36ကကျွန်တော်ရွေးချယ်ပေးတဲ့5ကွက်ပေါ့เนาะရွေးချယ်ပေးတဲ့5ကွက်မှာကျွန်တော်တို့ပါထွက်သွားတယ်36ဒီမှာတစ်ကွက်ပါပြီကျွန်တော်65နှစ်ကြိမ်ဆင်းတယ်ဆိုတော့ကျွန်တော်တို့3ကွက်အောင်တယ်လို့ပြောလို့ရပါပေါ့เนาะဒါအများကြီးမထိုးနိုင်တဲ့ပေါ်လာတွေအတွက်ကျွန်တော်က5ကွက်ကျွန်တော်ရွေးပေးတာပေါ့เนาะ5ကွက်ခဲမှာကျွန်တော်တို့3ကွက်ပေါ့เนาะဒီမှာ65ဆိုတော့ကျွန်တော်တဲ့เนาะ65ဆိုတဲ့တဲ့ပေါ့ကျွန်တော်အစင်းလေးနဲ့ပြန်ပြမယ်ဒီမှာလည်း65ပေါ့เนาะဟုတ်ပြီကျွန်တော်3ည3ညမပါဘူးเนาะခွန်3ညဒီမှာတဲ့တယ်เนาะခွန်3ညကျွန်တော်တို့ဒီမှာတဲ့လို့ဆင်းတယ်โอเคတင်းလေး၄တဲ့ကျွန်တော်တို့မပါဘူးเนาะโอเคဒီမှာ3ညခုဆိုတော့ကျွန်တော်တို့ကြောင်းမြန်အာဖြစ်သွားတယ်ပေါ့နော်ဒီမှာခွန်3ညပါတဲ့အတွက်โอเคတစ်တစ်ကမပါဘူးဟုတ်ကျွန်တော်နောက်ဆုံးဘယ်နှကွက်အောင်လဲဆိုတော့တစ်ကွက်2ကွက်3ကွက်4ကွက်5ကွက်6ခွန်10 9 10ကွက်ပေါ့နော်10ကွက်မှာအာဘယ်နှကွက်လဲဆိုတော့တစ်ကွက်2ကွက်3ကွက်4ကွက်5ကွက်နော်အာ5ကွက်ကျွန်တော်တို့ဒက်5ကွက်ပေါ့နော်အောင်လာပါလေကျွန်တော်နှစ်ပတ်စာပေါ့နော်ဒါကကျွန်တော်ရွေးချယ်တဲ့အချိန်မှာဒီမှာ6336ကအားတစ်ကွက်ပါမယ်65ဆိုတော့ဒီကောင်တဲ့2ကွက်ပေါ့နော်ကျွန်တော်5ကွက်ထဲမှာရွေးချယ်ပေးထားတဲ့က3ကွက်ပေါ့နော်ထွက်လာပါလေဒါကကဏ္ဍအနည်းပဲမွေးတဲ့လူတွေအတွက်5ကွက်ကျွန်တော်ရွေးပေးထားပါပေါ့နော်ဒီကတော့ကံကောင်းလို့ပေါ့နော်ကျွန်တော်အနေနဲ့တော့ပေါ့မယ်မပေါ့ဘူးကတော့အာမမခံနိုင်ပါဘူးကျွန်တော်တို့လာမယ့်ရှေ့နှစ်ပတ်ပေါ့နော်အတွက်မိတ်ဆွေအနေနဲ့မွေးကပ်လို့ခြင်းလဲဆိုရင်ဒီဖုန်းကိုပေါ့နော်3996 4562 505 Viber တစ်ခုတည်းကနေပဲလာပြီးတော့ပြောလို့ရပါတယ်ကျွန်တော်ဖုန်းမကင်ပါဘူး Viber နေလာပြောရင်တော့ကျွန်တော်ပြောပြရပေါ့နော်ကျွန်တော်စေတနာကြီးနဲ့ပဲအရင်တော့အတိုင်းစေတနာကြီးနဲ့ပြီးသွားမှာဖြစ်ပါတယ်မိတ်ဆွေတိုက်တယ်ဆိုရင်တော့ကျွန်တော်ဒီဖုန်းကိုဟိုင်းပြီးတော့ဝေးကပ်လိုချင်တယ်လို့ပြောလိုက်ပါမိတ်ဆွေတစ်ချက်တက်နိုင်ရင်တစ်ချက်ပဲပြီးလို့ရတယ်နှစ်ချက်တက်နိုင်တယ်လို့ကနှစ်ချက်ပဲပြီးလို့ရတယ်ပေါ့နော်ဒီဖုန်းကို Viber နဲ့ဟိုင်းမှာကျွန်တော်တို့စနေနေ့မနေ့ဖန်ပေါ့နော်မနေ့ဖန်စပြီးတော့ဝေးကပ်လေးထုတ်ပေးပါမယ်ပုံမှန်တိုင်းပဲပေါ့နော်ကျွန်တော်တို့ဘယ်နှကွက်ရှိရလဲဆိုတော့ကွက်20ဒီလိုပဲဒါအိန္ဒိယပါကစ္စတန်ဘင်္ဂလားဒေ့ရှ်ပေါ့နော်
ကျွန်တော်တို့အကွက်20ရှိပါမယ်ကျွန်တော်အနေနဲ့5ကွက်ပေါ့နော်ဒီတိုင်းပဲဖြည့်ချိန်ပြီးတော့5ကွက်ထပ်ပြီးတော့ထုတ်ပေးမယ်โอเคဒီနှစ်ပတ်ကတော့ကျွန်တော်တို့အ5ကွက်တင်5ကွက်ပေါ့နော်ကျွန်တော်တို့အောင်ထားပါတယ်10ကွက်ပေါ့နော်ကျွန်တော်တို့နှစ်ပတ်စာဆိုရင်ခုဆိုရင်ဒါ1ရက်ကြာတတ်မှာ1ရက်နားထားရှိတယ်ပေါ့နော်ရောက်17ချိန်မှာကျွန်တော်တို့10ချိန်ဒီရက်ထွက်တယ်ပေါ့နော်10ချိန်တော့မ
ဖို့ဆိုရင်6လလောက်ရှိပေါ့နော်အရင်တုန်းကဟာတွေလည်းမိတ်ဆွေတို့ပြန်ပြလိုက်ကြည့်လို့ရပါတယ်ဟုတ်ကဲ့ပါမိတ်ဆွေနေနဲ့စိတ်ဝင်စားရဲဆိုရင်တော့ wake up လိုချင်တဲ့ဆိုရင်ဒီဖုန်းကိုဘိုက်ဘာအနေနဲ့လာပြောပေးပါမနက်ဖြန်ပေါ့နော်မိတ်ဆွေတစ်ချက်တက်နိုင်တစ်ချက်ပဲပြေးလို့ရပါတယ်ဒါကျွန်တော်စီရင်လာခြင်းနဲ့ချပေးပါပါနော်ဟုတ်ကဲ့ဘိုက်ဘာမှာကျွန်တော်ခဏမပေးပါဘူးကျွန်တော် wake up ပဲစီရင်လာခြင်းနဲ့ရောင်းပေးတာပါမိတ်ဆွေလိုချင်မှာလာခဲ့ပါဒီဖုန်းနံပါတ်ကရိုးရိုးမက်ဆေ့ချ်ကနေပြီးတော့ပို့လို့မရပါဘူးเนาะကျွန်တော်ကကတ်နဲ့ပို့ပေးတာဆိုတော့ဘိုက်ဘာ3မှာပဲအဆင်ပြေပါမယ်ဘိုက်ဘာ3နဲ့လူပဲလာခဲ့ပြေးပါโอเคပါအားလုံးစီကြပါစေဘိုက်ဘာ